အခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့မြောက်ကိုရီးယားရဲ့ဆင်းရဲဆိုင်ရဲ့သဘောတူညီမှုဖျက်သိမ်းခြင်းကိုတောင်ကိုရီးယားအစိုးရအသိအမှတ်မပြုဆဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဆင်းရဲဆိုင်မှုသဘောတူညီမှုနဲ့တေးချာနိုင်ငံရဲ့သဘောတူစာချုပ်တွေကိုမြောက်ကိုရီးယားရဲ့တစ်ဖက်သက်ဖျက်သိမ်းခြင်းကိုတောင်ကိုရီးယားအစိုးရကအသိအမှတ်မပြုကြောင်းထုတ်ပြန်လိုက်ပြီးတဲ့နောက်မကြသေ
ကိုရီးယားကအမေရိကန်ကိုတိုက်ခိုက်ဖို့လဲချိန်ချောက်ခဲ့ပါတယ်။ဒီအချိန်မှုမှာမြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအုန်ကမတ်လ၁၀ရက်နေ့မှာနယ်စပ်အမြောက်တပ်ကိုတွားရောက်ပြီးတပ်ဖွဲ့ဝင်အရာရှိတွေကိုအသေးစိတ်ပြောကြားခဲ့ပါတယ်။အဲဒီနေ့မှာပဲတောင်ကိုရီးယားနဲ့အမေရိကန်တပ်ဖွဲ့ဝင်တွေရဲ့နှစ်လကြာပူးတဲ့စီရီလေးချင်းမှုကိုအတုံးချနေရဖြစ်တယ်လို့မြောက်ကိုရီးယားဘက်ကစွပ
အမျိုးသားလုံခြုံရေးအကြံပေးအရာရှိနဲ့စုံစမ်းထောက်လှမ်းရေးအကြီးအကဲရာထူးတွေကလစ်လပ်နေတယ်လို့သိရပါတယ်။ပတ်ကွက်မြီးအနေနဲ့လာမယ့်မေလအတွင်းမှာဝါရှင်တန်မြို့ကိုတွားရောက်ပြီးအမေရိကန်သမ္မတဥဘားမနဲ့တွားရောက်တွေ့ဆုံမယ်လို့သိရပါတယ်ရှင်။